那里，我跑，来，鬼马当个鬼，谁接受？二吧。好，美女，美女吧。啊，不好，让子，这里，这里，快！南无达达巴卡瓦多，阿拉哈多，达玛达布达达。南无达达巴卡瓦多，阿拉哈多，达玛达布达达。南无达达巴卡瓦多，阿拉哈多，达玛达布达达。ヘトゥピシヨ、アラマナピシヨ、ティプティピシヨ、アナンダラピシヨ。သမန္နန္ဒရာပစ္စယောသဟဇာတာပစ္စယောအညမညပစ္စယောဝိတာရပစ္စယောဥပနိတာရပစ္စယောပုရိဇာတာပစ္စယောဘုရေတောခင်ဗျားရဲ့အိမ်မက်ဆိုကြီးကဒီနေ့ပြီးဆုံးပြီဗျခင်ဗျားပြင်ထွက်လို့ရခဏနေပါဦးဗျာနှစ်စက္ကန့်လောက်တော့စောင့်လေးချင်းနဲ့လည်းပြီးအောင်လုပ်ပြရစီနေ့20ကျော်လောက်နေလာပြီမာနှစ်စက္ကန့်လေးပိုသွားလို့တရားမစွဲဘူးမလားဟိုနေတော့လုပ်ပြီဗျာကောင်းပါလိကောင်းပါလိဒီနေ့ကခင်ဗျားအတွက်မင်္ဂလာရှိတဲ့နေ့ပါကျွန်တော်လည်းခင်ဗျားနဲ့ထပ်တူဝမ်းသာပါတယ်ဗျာ။ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ခင်ဗျားအတွက်မင်္ဂလာရှိတဲ့နေ့ဖြစ်တယ်လို့ဒီအချိန်ဟာကျွန်တော်တို့တိုင်းပြည်အတွက်မင်္ဂလာရှိတဲ့အချိန်ပဲ။အခုနိုင်ငံတော်အစိုးရကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့အပြစ်ခတ်တွေရပ်ဆဲပြီးတော့ငြိမ်းချမ်းရေးဆွေးနွေးနေတာခင်ဗျားလည်းကြားမှာပါ။ဟုတ်ကဲ့ပါကျွန်တော်အထဲမှာသတင်းစာတွေဖတ် TV တွေကြည့်ရလို့ကျွန်တော်သိထားပါတယ်ခင်ဗျာ။ဘေးဗျာ။ကျွန်တော်တို့တိုင်းရင်းသားညီကိုအချင်းချင်းနှစ်ပေါင်း60ကျော်တယောက်နဲ့တယောက်ရန်လိုပြစ်ခတ်တိုက်ခိုက်လာခဲ့ကြတယ်။ဘယ်သူမှအကျိုးမရှိခဲ့ဘူး။တိုင်းပြည်ဆင်းရဲမွဲတီသွားတယ်။ခင့်နှောက်ကြခဲ့တယ်။တိုင်းရင်းသားညီကိုမောင်နှမတွေဒုက္ခရောက်တယ်။ဒါပဲအဖတ်တင်ခဲ့တယ်ကျွန်တော်လည်းကိုယ်တိုင်းရင်းသားတွေကောင်းစားဖို့အတွက်ဆိုပြီးလက်နဲ့ကန်ခဲ့တာပါဒါမဲ့ယူဆတယ်မတူတဲ့အခါကျတော့အခြေအနေတွေကပိုပြီးဆိုးသွားခဲ့တာပါအခုဆိုရင်ငူးရစ်စေဝါကကျွန်တော်တို့တိုင်းပြည်ကိုတော်တော်လေးဒုက္ခပေးနေပြီခင်ဗျားကလည်းငူးရစ်စေဝါကိုခါခါတီးတီးစန့်ကျင်နေတဲ့လူတစ်ယောက်ဆိုတော့အခုငူးရစ်စေဝါတိုက်ဖြည့်ရင်းမှလည်းကိုတက်နိုင်တယ်လို့ကိုညီပေးပါဦးစိတ်ချပါဗျာကျွန်တော်ကလည်းမူးရိပ်စေဝါဆိုတော့အသွေးတဲ့အသားတွေကပုံမိတာပါအဲ့တော့ကျွန်တော်အသက်နဲ့ခန္ဓာတည်မြဲနေတယ်ဒီမူးရိပ်စေဝါဆိုတာကြီးကျွန်တော်အစွမ်းကိုတက်ပြတ်သွားပါThank you.
ောကအကိုကြီးနေကောင်းတယ်နော်မင်းကွာငါကြီးစားမေးရတယ်လို့ဒီမှာမင်းနဲ့ငါနဲ့အပြေးပြိမ်မလားလက်မောင်းချင်းလဲမလားမင်းကအကျော်ပေးတယ်နော်ဗျာအကိုကြီးကပြောတော့မယ်ဗျာဒါနဲ့ဒါဘာလို့လဲကွာမင်းငယ်ရတဲ့နည်းနည်းများစင်သလားကိုကြီးကစင်မှာဗောဒါကျွန်တော်တူလေးကိုကြီးကချယ်ရီမကမွေးတာလေးကိုကြီးဟုတ်လားဟာမင်းတူဆိုမှတော့ငါတူပဲဗောကွာဒါနဲ့နာမည်ဘယ်လိုခေါ်လဲကျော်စွာပါမဩအေးအေးမင်းကကြောက်ကောင်းတဲ့တော့ချောပဲပဲငါ့ကိုတော့မမိဘူးတော့ရကိုကြီးရတယ်ကျွန်တော်ကနည်းနည်းအသက်ကြီးသွားလို့ပါကိုကြီးလာကိုကြီးလာကိုကြီးကျွန်တော်အလင်းဝင်ပြီးရွာကိုပြန်ရောက်တော့ဖြူမရဲ့မိဘတွေကကျွန်တော်ကိုကယ်တင်လိုက်ကြတယ်ပြီးတော့လည်းဖြူမနဲ့ကျွန်တော်ကိုလက်ထပ်ပေးတယ်ကျွန်တော်လည်းကျောင်းတော်ဟာရန်သားတွေရှိတာနဲ့နေဆက်ရွာမှာမနေတော့ဘဲနဲ့ကျွန်တော်ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာအားလုံးကိုရောင်းပြီးတော့ရန်ကုန်မြို့ကိုတက်လာပြန်ပါမယ်ခင်ဗျာကိုကြီးဒါကျွန်တော်အိမ်မှာလာကိုကြီးယူလေယူလေလာပြီကိုကြီးဒါကျွန်တော်အမျိုးသမီးဖြူလေးကိုကြီးဘုန်းနေတူမိကောင်းနေနော်မိကောင်းပါရဲ့ညီမကိုအခုလိုကြော်ကောင်းတဲ့အတူမိသားစုဘဝလေးနဲ့တွေ့ရတာကိုကြီးဝမ်းသာပါတယ်ကိုကြီးဟာမင်းလည်းကြောက်ကောင်းစီရောက်နေတာဟုတ်တယ်ကိုကြီးသူပြန်လွတ်လာတဲ့အချိန်မှာကျွန်တော်ပဲခေါ်ထားလိုက်တယ်ကောင်းတယ်ကွာကောင်းတယ်ကောင်းတယ်လာကိုကြီးလာကိုကြီးလာဆရာဝါကျအဲ့ဒါပြောတာဗောတော်ထဲမှာနေတော့လဲဘူနေတူမြို့ပေါ်ရောက်လာပြန်တော့လဲဘူနေတူရှင်သေးဆိုတာဘလောက်ပဲဥသွားဥသွားမမလျှော်ဘူးဆိုတာအကိုကြီးလိုလူမျိုးပေါ့လာကိုကြီးကားဆင်သေးမယ်ကြိုက်တဲ့ special ဟင်းမွေးတွေကျွန်တော်မှားထားပြီ။ကိုကြီးစားချင်တာရှင်ထပ်မှာပြီနော်ကိုကြီး။ဟာရပါပြီကျော်ကောင်။မင်းမှားထားတယ်တော်တော်စုံနေပါပြီ။ဟာ။ကျော်ကဗျာ။ဟင်းမတ်တန်ကြီးဘာလုပ်နေလဲ။ဒါလေကွာ။ကိုကြီးစားရအောင်။ဟာမလုပ်ပါနဲ့ဗျာ။ကျွန်တော်ကဗားရဲ့ body guard ဆိုတော့အဘနဲ့အတူတူထိုင်ပြီးစားဖို့အတွက်မသင့်လျော်ပါဘူး။ဟာမင်းကလေကွာမဟုတ်တာ။ငါကစားကောင်းတော့ကောင်းတဲ့ထိုင်စားနေပြီးတော့မင်းကမတ်တန်ကြီးကိုဘယ်သင့်တော့ပါကလာပါထိုင်စားရအောင်လာတူစားအောင်အဲတူထိုင်ပါဘာဖြစ်ခါဘူကြီးထဲစားနော်ဘူဖြစ်နေဖုန်းရောက်ကိုရောက်အားရအားရရှင်းကိုင်းဒီရှင်းကိုင်းတော့ဘာကနေမှအစည်းအဝေးစကားပြောပြီးကြားဟိုဟိုတက်ခန့်ယူပြီးစားသွားမယ်ဟဲ့ငါအိုက်စတန်ကြီးတည်ရနော်ငင်ကောအိုက်စတာပေးရှူလိုက်ကလုံးနဲ့ကြိုက်တယ်လို့ရတယ်ငင်ခေါ်ဟိုတယ်ပဲဖြစ်လန်ဂျာပဲဖြစ်ဖြစ်ခါလိုက်ချင်တော့အခုအိုက်စပရှယ်။နော်အိုက်စိတ်ကလေး။ဟုတ်။ဒါ။အိုက်ကလေးမျိုးဘာဖြစ်လဲ။အကိုကြီးဒီခေတ်ကလေးတွေကငွေရေးဆေးဝါးရေးကြေးကျွန်ဖြစ်နေကြပြီကိုကြီး။ကဲကောင်းပြီ။မင်းရှူခြင်းနဲ့အိုက်စ်ကိုရှူစေရတယ်။ကားထဲမှာအပြည့်ရှိတယ်။နေလိုက်။နော်။သွားမယ်။ဟာ
ခစ်ကြီးကပြက်နေပြီလားမသိပါဘူးပါဟုတ်တယ်ခွေးရအဲ့လိုပဲပြောရမလို့ဖြစ်နေခွေးထက်စားစားတူးစားရှင်းရအများကြီးပဲဘာဖြစ်နေကြလဲ哦မိုးရစီဝါဖမ်းနေတာဖြစ်မှာဗောကိုကြီးရဲ့ဟာမိုးရစီဝါအဲ့လောက်တော့များလာကွာဟုတ်တယ်ကိုကြီးအကိုကြီးတို့ကျွန်တော်တို့မိုးရစီဝါကိုတိုက်ဖြတ်ခဲ့တဲ့ခစ်တုံးအလိုမျိုးမဟုတ်တော့ဘူးကိုကြီးဘင်းကိုလားနဲ့တဲတဲ့ခစ်လည်းမဟုတ်တော့ဘူးကွန်တိန်တာနဲ့တဲတဲ့ခစ်ရောက်နေပြီကိုကြီးရဲ့ဒါကြောင့်လဲကဘာမှာညမာမိုးရစီဝါထုတ်လုပ်တဲ့နေရာမှာဒုတိယဖြစ်နေတာပေါ့ကိုကြီးဟာဒါတွေကိုအချိန်မီမတိုက်ဖြစ်နိုင်ဘူးဆိုရင်တို့မြန်မာလူငယ်တွေလူညွတ်တုံးကြီးကဘာမှာမြန်မာပြည်မြေပုံဆိုတာတော့ကြောက်သွားတော့ပါခဲပါခဲပါခဲတို့လူကောင်စားမျိုးတွေမနေနေနိုင်တည်းရတော့လူငယ်တွေမိုးရစီဝါရဲ့တားကောင်ဖြစ်တာမဆန်းပါဘူးကိုကြီးရဲ့ဟုတ်ကဲ့ဒီမိစ္ဆာကခုလိရှိတော့မယ်တိတ်ရှိတာပေါ့ကိုရှိုံနေပဲကမ်းဒီကောင်ကအကောင်တော်တော်ကြီးပြီးအမီးပါရှိလာဘူးရတယ်ကိုနေစမ်းမှာဆိုဒီကောင်ဘိုးကကောင်းနေတော့မယ်ကိုOkay.
ตอนไหนตับเผื่อบ้างซุมาไม่ซื้อนี่เผื่อตั๊ดแต่อ่ะมั้ยนะอ่ะซะเปียวรอกูเจ้าของเนี่ยพั่วอยู่เว้ยหล่มมาซุเฮาเด่นะถ้าแม้ฐานะเจ้าก็จีนแน่ไว้นะดิกูเจ้าก็กูโหดแม้ตั๊ดแต่ไปบ่าซุกูละนะนี่ล่ะญาล่ะไม่ติมุยรอไม่หากูไม่เชื่อนะอ้ายญาบ่กูเลยไปตั๊ดจิมาไม่ได้ ถ้าแม่ตาวงสู้รู้แล้วกูยิกูเราอุตส่าห์ไปแล้วไม่ผิดปูดิโหสกั้นลงจองเนี่ยด้วยก็แม้งกูสร้างชอบปูด้วยป่ะโจกั้นกูท้าแกมั้ยลิเนาะเนี่ยซื้อไปดีอ่ะเนี่ยกูเฉชิ้นเปลี่ยนละมาป่ะเนี่ยกูพี่เรามาแน่นอนอ่ะกูไล่ปูไปมั้ยลิเนาะเนี่ยเนาะโอเคเจ้าก็เอาป่ะ
စိတ်ချမယ်တော့စိတ်ချပါဦးကိုတော်ရမယ်လားနာအာကိုဘာဖြစ်တာလဲအာရရနာမဖြစ်ဘူးဖြစ်လားတတိနဲ့လည်းတွားအောင်နော်ချက်ကြောင့်ပေးပြီးထင်ပါတယ်ကိုကြီးရဲ့ကျွန်တော်တော့ကံကောင်းလို့မသေးတာကိုကြီးကျွန်တော်လည်းဒဏ်ရာတွေနဲ့ရွာသားတယောက်ကတွေ့ပြီးတော့ကျွန်တော်ကိုဆေးကုသပေးခဲ့တယ်ဒဏ်ရာတွေပျောက်လို့စခန်းကိုပြန်တော့အကိုကြီးလည်းမရှိတာနဲ့ကျွန်တော်အလင်းဝင်ခဲ့တာပါကိုကြီကိုကြီးမျက်နှာလည်းမကောင်းပါလားနေမကောင်းလို့လားရဲ့
ခွေးခေါင်းလေးနဲ့မူးနေတော့ပါညီမ။ဟောတံပြားကြီးလေးတစ်ခွက်လောက်လုပ်လိုက်ပါ။ဟုတ်ကွ။ကိုတောင်းလာရင်တောင်းတော့ဘာခရတော့သူအခုတလောချင်းချင်းနေတယ်ဆိုတာအကြောင်းတစ်ခုခုလို့ရှိတာဟုတ်တယ်ဘုံဘာခရတော့အုပ်စုအစိမ်းအောင်တောင်ကြားမှာစခန်းချထားတယ်လို့သတင်းအတိအကျရတာဟာမနဲ့တော့မမသူလည်းမရှိဘူးလာမောင်းဟဲ့လာဟာမနဲ့မောင်းကလို့လားချစ်တော်လေးဟာဟုတ်လားဖြစ်နေလို့အမျိုးစင်းကိုတတ်ဖို့မလို့မနှမ်းကြညိုလိုက်ဖို့မယ်ဆိုပြီးတော့ရှင်အတိုင်းရှင်းကားလာကျမမှာလေကျမမှာအသက်၆၀ခန့်ပဲမြင်လိုက်မိတယ်သူနဲ့ပြည့်စုံဥစ္စာလွယ်တကူလို့ကျမမစဉ်းစားမိလို့ကျမလည်းခွလို့ကဲကဲကဲငါလိုက်ဖို့ပြင်မယ်နော်ဖတ်တော့ဖတ်တော့ဘုံဘာပြက်တာလဲဘုံဒီမှာစင်းကိုလိုက်ဖို့လဲဦးမယ်ဘိုင်ကြီးတယ်နော်စကားနဲ့စောင့်နေလားဘုံမူတယောက်နဲ့သွားလို့ဖြစ်ပါမလားThank you.
大家呢？阿奶，放心。都放假了。放吗？嘿，南站牛，有阿爱的养牛，等侬上来。大家了。没你干嘛啦？干嘛的大爷？没东西，你要别在让家里。他那大姑的也卡了，要回来。要回来大爷，大姑的也卡着，没路没法，得心里啊啦大爷。但我大姐妈妈就抢那把子就没出干嘛的大爷。爸，爸，你们说这东西吧，不怕我都没有做东西啦。他们陪陪那妹妹个，带我妈最多了，不怕我，他们说别家就不会他俩的，怕不要的。他们不怕我，不要别人说。ไม่ได้นี่นี่เราทำยังไงต่อสาเหตุนี่ทำยังไงต่อสานะพักแค่ดูเพื่อเส้นยาวตรงจังมาเป็นเชื้อสกังว่าจีเจลูกเนี่ยลูกตัวเองยังไงฮอบบี้ที่นี่อยู่ส่งจีอามาเลยลิ้นติ่งติ่งในรูมันได้ไหมนะก็ไม่ไม่ต้องสนใจนี่สิมาอาลูเอ็มมาตามดินยันเลยใจขัดตัวลูดินที่บนเล่ชาวยาดลูสีเหลืองยาเอ็มเมลลูแต่นายลืมเมื่อจุ้ยเจี๊ยสูมาขอเป็นแม่เวงเกลือลูมันนี่เมื่อเวซองจีดูยีแรกาลาเจี๊ยลีลูมีในยองโคจีเมื่อจีสูดีจาเรื่องชิบูยองจีเรื่องมาบูโคจีเย็นคนนั้นตัวลูยายาหาใจลาปาบลูเมนูเจนเจนในพวยสูดีจาระชินมีตัววิสูเมียระจูรินเนกูจีนองาทัดทันนี่ลูเมียวลิบเจสองไนกูจุยนี่วิปันเวลีรีลูดีจาระชิดกูยงจีเลยมาบู
chore ne ko chino ga tat tan ni lo จ๋าญูตีเลยสรว่าบลูมันไม่ยอมไหนอุผิดนี่แหละกว่าแม่ยะตะเรงมาตีจ๋าตีจินเลยมันไม่อยากอย่างสงสารจินเลยกว่าโกย นี่น่ะตัวชั้นตาหนูไหนกระเดียวบ้าเดียวเรสเตอรี่เบนเชสเซยอยู่เนี่ยเจดีย์ใหญ่ๆเสร็จตลอดเนี่ยไปอ่ะมีน่ะบ้าซะเนี่ยหนูเมนโหตะดีอ่ะลูกกว่าเอ้เมนโหตะดีย่านี่ล่ะเนี่ยเสร็จเมนโหกาวบงจอกบัวตักกระโดดมาจ้องแตกเนี่ยคู่มาเปลี่ยน ไม่บานาลุกดาไปเวซาเนี่ยล่ะเสยถ่าซะมามีงาเมยดาโหดามันๆพี่นี่บ่มันพี่นี่บ่เมยมาเลยงาเมยแม่พี่กูก็เลยๆนี่มางาเมยมาแน่จาอยู่เมยตัดดาอ้าไม่ติดอูบ่ฮู้งาตัดดาบ่ฮู้กว่าถ้าสมมุติตัดดา รู้ดีมาเอ๊ะยะค่ะงาถ้าเมนเทเมอรี่โหทุ้ยไล่มาเนาะงาซ่าเอาไปตีเลยแล้วงาเนี่ยบ่ดูตัดจ๋าแลอินเฟมเปียวงาฉิรเอาตันยายาตัวหลูงาพอกันเอาไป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 พอกันเ
เฮ้ยเอาดิติงอตะตานี่มาบ่กว่า
ခုစောပါတော့မလားအဲ့တော့ငါလုံးဝမသိဘူးဘင်းရောင်းလို့ရတဲ့ငွေတွေပတ်ပြီးပြေးသွားလို့ဆရာဘခတ်မင်းနဲ့လိုက်တာဒီကောင်ဒဏ်ရာကြီးနဲ့ပြောင်းတယ်ခုငါကြားတာတော့ဒီကောင်နယ်စပ်မှာအောင်းနေအေးခုငါပြန်ရောက်လာပြီဆိုတော့မင်းနဲ့ငါတကွေးကွေးတော့ပူရှင်ရောဘယ်လိုဖြစ်နေလဲဘယ်ရလဲဘာလို့လုပ်နေလဲဟာကမင်းကအောင်မှတ်မိသေးလားငါတော့အဖိုးကြီးဖြစ်သွားပြီဆိုပေမဲ့ငါမှတ်ညံနေရအလက်ကြီးရှိသေးတယ်ကွာမင်းတော့ဘယ်တော့မှငါမမေ့ဘူးခဲပါလိလာပြောနေတယ်ခဲပါသိချင်လို့ပဲငါသိချင်တာမဟုတ်ဘူးမင်းကငါမေးချင်တာလွန်ခဲ့တဲ့အနှစ်20ကျော်ကအကြောင်းအရာတစ်ခုကိုမင်းကိုမေးမယ်ဆိုရင်မင်းဖြေဖို့ခက်မဲ့ကိစ္စတော့မဟုတ်ပါဘူးငန်းကြာညို့ကိုဘသူတတ်တာဒီမဲ့ဖိုးကြီးခင်ဗျားအခုမှဘာကြီးလာပြီးအိမ်မက်မက်နေရလဲခင်ဗျားမိမကလေပေဝါးပြီးလို့နောင်ဝါးမှာလူတောင်ပြန်ဖြစ်နေတော့ဘူးအုံးမစားလာမှာလေခေါင်းထဲထုတ်လိုက်စားဗျာမင်းတို့အကုသူတွေကိုမင်းတို့မေးလိုက်နိုင်ပြီမဲ့ငါတို့ဘယ်တော့မှမေးလို့မရဘူးကွာအဲ့မင်းကနှံ့ပြောငန်းကြာညို့မေးတတ်လာလားဖိုးကြီးဒါတိုးလိုက်တော့ဗျာလာရှင်းမလို့ခင်ဗျားမပြောင်းသွားမယ်နော်ပြောတော့ကွာငါကပြောတာအေးပြောတော့ဟေးငါမေးတယ်နန်းချာညိုမင်းတက်တာလားလို့ကျွန်တော်မသက်ပါဘူးဒါဆိုဘသူတက်တာလဲအဲ့ဒါတော့ကျွန်တော်သိချာမသိပါဘူးဗျာဟုတ်ကျွန်တော်ဆရာကိုဘာထုံးမဲ့သိပါမှာပါထုံးတော့ခုပါပါねねざまば。ねれ殺とした。殺とはもしば。だめ。お、とと死やにゃうろ。ちょっとあきゃついばれ。ဘုန်းနေတူဆိုတဲ့ကောင်ပြန်ရောက်လာမင်းတို့ကငါ့ကိုလာပြောနေတယ်အဲ့ဒီကောင်ခေါင်းထဲကိုကြီးစားအတောင့်နေစီတော့ပြစ်သွင်းပြရမှာဘာလဲမင်းတို့လက်ညှိုးလေဖြက်ဒီကောင်ကအသက်သာကြီးသွားတာရှင်တိုင်းပဲမမရှုံးဘူးဟဲ့မင်းစပိတ်ထားတယ်အဲ့ဘုန်းနေတူဆိုတဲ့ကောင်မင်းမထူးနေမဟုတ်ဘူးခမုန်းတိတ်တယ်ကိုရရန်သူကိုအထင်လည်းမကြီးဘူးအထင်လည်းမသေးမိဘူးအထင်ကြီးတဲ့ကောင်အထင်သေးတဲ့ကောင်တဝက်ရှုံးနေပြီမင်းကောင်လည်းမပြောမှာမင်းတို့ဟာဘိုနီတိုးဆိုတဲ့အတန်လေးကြားလိုက်တယ်သူပြည့်ပြီးမင်းကုန်နေတာကောင်အဲ့ဒါမျိုးငါမလို့ဒီကောင်ကိုတတ်ဖို့မင်းတို့ထင်ရဘဒူတောင်ကြီးဒါမှမဟုတ်မင်းတို့တတ်ဖို့ငါပဲတောင်ကြီးပါအဲ့တောင်ကိုကျွန်တော်ယူမယ်မင်းကစောင့်နေပဲဘုံပြူဘူးThank you.
明天我们先赢，阿里不会做，明天我先来嘛。妈妈，阿老娘来都不会行，哭嘛地了吧。你记在你哦，明天要多少钱就来。哎，毕竟明天那么厉害，慢他来。毕竟呢，现金输的那还拿那么少，拿着卡，我开那楼的没奥秘无数。地基站的没有搞了，别听嘛，拿来了。对嘛的呀，我那都要跟你讲，就那路木有说话带便宜嘛。那我来提点补给的嘛，后面木的压力没了，就那路有那边，就那九十八万也木有。提木有说话的讲，木给的补面那边哦，就那路六百万的一千五提给你嘛的。哎，就那路那眼也阿哥阿太也留给的，但不是的，六一米的松香嘛，就那路前面嘛卡过那两个树叶。这种人家还来不着嘛，多得昂，好吧。这家老婆呀，六年的木叶是万六年哦，你得说了嘞，单元六年六单嘞，足足百倍。大家们六年，这种人家木叶是万带片野果，阿米家傻逼都得那样喽，这种双工组长的家老婆。俺家牛咋没得个不所以，俺应对你嘞。苦情老所以地月老要你老命。把我这里就受他了。别搞那些包着，别搞这啥包着嘞。这老婆回来了，这啥包着偏难些。这老路里有。交房呢，交房呢也对你了。这弄回来录项目了，上进的录片嘛。大叔，我不你读，刚买家的呀，辛苦不要，你要是赶快出来嘛，嗯，要你，我不会带嘛了。第一啥辛苦呢？我那多路婆呀，没地的路地啊，我看得到的。为啥也不行了？没有路开。瑞达。
ยังจำผมเราจ้าสุดเท่จริงเนี่ยความแช่ค่ะWelcome, Rita. Welcome. Ellie. Come on, baby. My name is? Rita called Fighter. Hey, Lao.没碰上几下嘞，弄得那么心里也过不了。现在没心碰你了，偏麻烦。先跑嘞，下一个待遇呀，顶上一个我去这边那里遇养你的。八卦。不迷多人，搜吧，咱要买单。给谁？他问嘛？请你们票呢？高米丽，没有，俺这边追他。李姐，你那块跟他追他。你哪的嘛？太鸡贼了！啊，这家肉我越也煮我嘛，如果真干来路了，不会要逼我。快！放着你！好，嗨，嗨！行吧，我爸妈叫你来我，你是让我入得不我娘不我来那么好，我家里差我那三万里面去上月三万里不好过，哎，白你，他有那么多，得一把钱了，俺他妈我爸爸这。妈我那不到妈妈家拿来了挖来给我照顾来对啊你还要把哪里？我立住！老板装死没有？别的不会比他们多。你那啥个绝对女人嘛，拉包你啊了。你做了包家的工作，这我们得帮人家，这我们得帮人家，这我帮人家。不得帮我？哎，没么得得了我嘞，俺记住定了嘛。比如八开个没有得啊，没得多了我嘞，俺记住定了。怕皮肉来说。
မင်းတက်ခဲတဲ့လူတယောက်ကြောင့်ငါမင်းကိုမေးချင်လို့ဘာသူ့ပြောတာလဲမနန်းကြညိုငါကြညိုကြုံမတက်ဘူးဘူနေတို့ရဲ့ဇနီးကြုံမတက်ပါဘူးညာဟဲ့မင်းမတက်ဘူးသူတက်တာလဲနာဘာဖြစ်လို့တည်သွားတာလဲဟမ်အဲ့ဒီနေရာဆရာရခရဲ့အမိန်ကြောင့်ငန်းချာညိုတို့နောက်ကိုကြုတ်လိုက်ခဲ့တယ်။ဟာ။ဘာဖြစ်လဲ။ဟာ။ဟာ回来了哦。俺来阿古的狗是找你来追你的多了呀我们吹好。阿古的狗把狗狗没嘛围绕没说俺那边会变了。你围绕就这么没回来啊。别啊小小没回去啊妈来的。怎么干搞那么低的。怎么把别啊搞了呀嘞干了不见你了。啊有啊这样难讲你玩的。我把狗别把弄下来。接都行，都有什么情况的？四天内带过去，要翻开的来吗？妈，妈，都两个围观了，妈估计被他打了。李老师，妈，哎，你别走路打没你的手，你麻烦，你谁用麻烦？你打，快点来，老大，谁家没弄嘛？谁家嘛？你来。呀，谁来的？马兵路。把中队杀跑光了，我那周围没嘛，我没少个，都怕这个枪过不来。我下来了，瓜。看，这队长对了。啊，没嘛，好，变了老兵，我拉乌了变了。我叫你妈妈洗袍去。Thank you.
这个刘刚对的对我干的管你看我这大龙边不拉没你来吗忙哩，忙哩，我得看他不多的门口里啊哩，他没门口里没得忙哩耶。都嘛哩哩，没干你怕干你哦，太阳照老些啊哩，对别些啊哩，将对个啊哩那住嘞，啊，再没你的路路，谁家有个看山的呀的路路呢？阿妹的，你长长骗你啦！把我骂的没了没有？都隔离了，都得体没有那住院忙的耶。二叔那么的，都是大病了，阿妈没事别上小车来吧。今天我来都快要你的流苏了。啊，哎，老谁吃完忙了耶？妈的话嘞，可有那心的事了？啊，那我少笑嘛吧。其实这么来嘛，那我快别吧。妈，大刘哩，对呀，他没来呢，就他没来吧。他说：“妈妈，他比你的要细个不？”我妈都没你爸爸，哎，妈都没你爸爸嘞，哎呀，妈都没你爸爸嘞喽。都是爱他妈的弄，这都白来搞的呗。哈，没空来搞嘛哩啊？没票了，接啥给的？是？哈，不内都来不如不等你。就来赔地方那些啊？搞嘛哩啊？不内都赔了好人家嘛，就来地的。好的些。我来不内都啊，
tuh memang nanya nyu, tuh mesti sura songsai nih. Soba tungsi yau tua lah. Alah le sebu. Jauh biar dah boleh lu jaga ngerti ke? Ibuai kula juga dah yang. Hello, Parker. Nih tuh biar sekuat sih. Eh, boleh tu sura kau ha? Sejauh ni tu, ada lagi. Eh, mewah sangat tu tu. Eh, ni ada, baca pun cakap. เฮ้ยไม่มีอะไรของเขาอยู่แค่ไหนยังไม่รู้ไม่มีอะไรของเราเล่นจริงๆดิเด้ไม่ต้องกับเพื่อนยังไงบ้างมาตมิลี่อะพี่ลูกพักกันดูพวกเราอย่างนี้อะตมิตมิโอตัวพี่ตาบงอะไรอะ พี่อุตตะปูท่าสุดตมีอะเจ้าลูกตาตมาสัวเจ้าลูกตาตมาฮู้ล่ะแต่แกเสียมหัวเบาไปมันอ่ะตมีอะอุบาแค่มุ่ยเสียว่าลงงานเดียวลิวว่าสงสารหมดว่าดาวน์เบจิงขันอะไรมุ่ยทุกอย่างจะพอดี เราเดียวกับตมีเอพี่อะไรตมีเลี้ยดูเจตมาพี่หนีไปที่มีอ๋อเสียมกองพี่หนีละตมีเอคุณรู้มีอุบลีเป็นตัวตัดยาวสุดที่เลยอ่ะตมีเลี้ยดวันตาคงอยู่ไปตอนนี้ตมีเลี้ยอ่ะพี่อู๋ตมีเป็นแบบลูรุตีอะไรตมีตมีมวยซาพี่อ่ะเบี้ยวเบี้ยวทารุละไม่เบี้ยวเบา ตัวตมิโอเตชโดอภัยยังไม่เข้าผู้สร้างตีตัวมาเตยสู้อีกชาละแต่แม่ตมิเดนันซาเตโดฐานะตมิเอพายกราฟิโอไลเดเอเชมาตุมาตัดตาเป็นไม่เพียวจิเมเนเพียวเปล่าเลยอะไรฐานะเราตมิคูอุบาเคมุยเสวะลงงานอยู่สาบิสงสารมีสุรมาลูกอันเป็นเนปูบางมีสังเวลุยาวเป็นเพียจังอติปีละละวะ ลูกว่าเปล่าเลยไม่ทำเลยอภิมาตมีลีเดียวชินีเลยสุราตีเลยอาบีอะคุลูอภูตันเลยตมีลีเนี่ยเปียสว่าละอภิลีลูกว่าน่าลูกว่าน่ามันตีบ่าวตมีเอแต่เสด็จมาเว้ตมีเอไม่รู้ที่ยามีเอ อคุลุตมีเลยอยู่ยาวไปแต่บุษย์เองไม่เลี้ยดยาวพี่นี่เลยสุราวีตมีเอ็มยาด้วยลูกศิษย์พลังยาวันตาอะไรไม่ได้ตมีเอแต่เป็นแม่อคุลุตมีเอ็มยาลูกเล่ากำมาดองแต่เสียเลี้ย สีมาสีมาอุ้มลำที่บ่าวเฮ้ยตมีอุ้มไม่ทราบว่าเป็นไงเลยท้ายเนี่ยสักก็ดูข้าจะเสียอุ้มมาตัวสงสารจริงเนาะอ๋อเอ๊ะเอ๊ะเอ๊ะก็เลยตมีก็เลยพี่ได้ยังตัดตาแล้วเนี่ยพี่รู้ตาพันยาวตาพี่สงสารยาวไปเนาะตมี กำลังไปไปสู่ไปเลยเองสิน้องตมีเลยดาวเงียร์เลิกเสียชีอะไรแล้ววะไหมเอ๊ะเลิกแล้วตมีละใช่ Okay,
ลามกุมเหรมีปู่เนาะเฮ้ยซะบ่เลยทายตะมี้ทายตะมี้โอ้อแท้อย่าสิเตียวนี่แหละหมอกันเนี่ยมีบาเดียวรู้สึกอาเปียวเนี่ยตะมี้ด้วยกูเสียอันนี้เนี่ยพากันเตียวรู้ไว้กองอยู่บาแล้วกว่าพี่แล้วตะมี้เปียวๆนี่แหละตะมี้มีบาเดียวด้วยจินเนี่ย သမီးဖေတို့မေတို့เนี่ยပြန်ဆုံးခြင်းတယ်ဆိုတော့သမီးစံတာပြည့်ပြီပေါ့။ဟုတ်ပါတယ်။ဒါမဲ့အမေကတော့အခုချိန်ထိအသက်ရှင်နေရှိသေးလား။မရှိတော့ဘူးလားဆိုတာမသိရသေးဘူး။အဖေကတော့အမေအခုချိန်ထိအသက်ရှင်နေရှိနေတော့မယ်လို့ပြောနေနေတယ်။သမီးလည်းအဖေမျှော်လင့်ချက်အတိုင်းဖြစ်စေချင်ပါတယ်။မှန်တိုင်းပြောရင်သမီးကိုယ်တိုင်လည်းအမေကိုရမ်းတွေ့ခြင်းပဲ။တွေ့ပါသေး။ ညာညွေတမီးလေးကိုဒီဒုက္ခတဲ့စခန်းကိုအကူအညီလာပေးနေတဲ့မြန်မာတန်ယုံကဝန်ထမ်းတူကမွေးစားခြင်းနဲ့ဆိုလို့ကျမပေးလိုက်ပါလေ။ဒါဆိုရင်ညာညွေက
南家女娃咯，谁要个看啥的呀？啥说咯？这马路被过了，过没边的连密码是安会偷到哪里呀？都塞不了过没数了，靠多啦呗？可累哟嘞！忙里背他的摔住了，摔背来把嘞，哎摔住了嘞，得得能摔他屁股，我没咋不靠多的路哟，马来把嘞。哎，你格里里亚的，都怕被想吧？啊？这怎么嘞？这都怎么嘞？这呢？见对呀，爸咪，先拜。大美丽，玩哪来的？你玩哪来的？大美丽，咋了？大美丽，大美丽，你呢？哦，见对来不啦？对呀，对吧？先拜爷，先拜爷，起码没没有可玩的，先我妈爷来三年，谁没拉路？咱们拉松山呐。好吧，是嘛？南家牛靠多嘞，是俺妈妈。但他爷爷来上面，是俺妈妈没有说，只能肉背吧那边。哦，好的。哎，龙阿哩，那是扫帚嘛？谁来的？哦，哥，你帮阿哩加个皮数。哭变相来我们哦不可惜看到你叫我哦不可惜看到你这是你爱的那些什么呀？真的让我困住了。来，我昨天追进来了，怎么样？爹呀，找到找到那一年追进了吧？找到了没事，我别找到那些那么的了。哎，所以昨天杀掉了也没碰到人家，谁家的？那是叫他们自由点，他们都陪着去的，叫他靠边买，看哪里上吧。好，OK。把给啥面试了嘞？快。他们要面试就给啥业绩了吧？第一啊，到达到达那一年，十多了也没分那么里面，啥能拿了？你怎么不老娘一记就来过不要变化了我。哦。南家女的开门的这么一百五。比云是中华的都敢都敢没有走走一走。谁家小哥输了爬输了。皮皮得慢慢得推推呢，没上来没到呢，骗你的。得米呀，谁要个古铜牛呢？古来呀，这些鬼。搞马里个得两下吧，鬼。啊，古都不马里个呀？谁马都把他喊来考的啊？考么多吧，鬼。得米呀嘞，应该让我多嘞，是吧？古啊嘞，五千呢，都给他，都没少上来弄的。他比没南疆牛他米呀了，农村嘛，细节都是要买些嘛，爱票给了，票那边也贵。哦，哎，农村没话钱嘛，也累啥哦，啥能买？哎呀了，屋里没地铺贵。哦，丢老板啦，他米呀娘娘说，我是有破产的家伙，都要累啥别做，我有他来呗，没来帮我家给家吧啦。
ဟုတ်ခွင့်ပြုပါဦးခင်ဗျာ။နန်းချာကျွေးခင်မုန်းတဲ့သမီးဟုတ်လား။ဟုတ်ပါတယ်။ဟုတ်ပါတယ်ခင်ဗျာ။ကျွန်တော်တို့မိသားစုပြန်မဆုံရတာဒီသမီးလေးတသက်ပါပဲ။ကျွန်တော်နန်းနဲ့တွေ့ကျင်လို့လာခဲ့တာပါခင်ဗျာ။ စိတ်မကောင်းပါဗျာဘယ်လိုပြောရမလဲတော့မသိတော့နန်းဘာဖြစ်လို့လဲခင်ဗျာနန်းဘာဖြစ်လို့လဲလို့အမေဘာဖြစ်လို့လဲသမီးအမေဘာဖြစ်လို့လဲဟောဒီလိုပါဟိုနန်းချန်ကျော်ပါလေသူကဝုန်းထန်းနဲ့အတန်ကြားလို့ရှိလို့ရှိရင်စိတ်တွေချောက်ချားပြီးတော့တော်တော်လေးကြောက်ရရင်မကောင်းဖြစ်တယ်အဲ့ဒါဟိုနေ့ကလည်းသတင်းကြော်လာပြီးနေရပါခလေးတွေကြောက်ဖို့ဖောက်တာကိုအတန်ကြားပြီးကြောက်လို့ဆိုပြီးတော်တော်လေးစိတ်က
sih biang leh piang suri lo. Yang aku piang udah dua jari. Tapi, piro yang aku leh sampai dua jari aku pun piro. Ni bang piro, tiada ni dia so. Ami aku sedang leh jamai phone nama lima, jamai nama dia. Ah, sih lah, aku kenal dia, kenal dia. Mei, ayuh, Mei, tu mana Mei Hu ni? Wanita jahat aku biar Mei. Nampak juga, Mei Hu tane tu tu Mei jauh lah ni. Ibu, aduh, tu Mei dah tu biasa semua macam orang wanita lah, wah. Kau ni, kau ni, kau ni. Okay, cakap Mei Hu Mei ya. Nampak dia ni ada biasa Mei. Ayuh, jadi ni ada. Ikan ni boleh. แล้วมาสุดยอดเราไม่ยอมดูการส่งยาลงมาเลยจริงๆไม่ได้จริงเลยอ่ะอ๋อไม่ได้เลยอ่ะจริงๆเราไม่ยอมดูการส่งมาสุดปูไม่ได้เลยอ่ะฉันรู้กันอยู่ก็ไม่ยอมยังคงดีไล่ลาบีไม่เอาที่จะพิวอะไรจังเลย จ้าจ๋าเมียบัวยี่หูนี่ตู้จ้ากันโนสีมาเลยจ้าแค่ไม่ส่งได้หรอกมาเดี๋ยวที่กองนี้ไม่เอาเพศสารเลยหรอกเมียที่กองนี้ตู้ยี่หูเมียมีบารีที่กองนี้ต้องยันรัฐธรรมนูญสักจีไม่ไปรู้ตัวกูเลยตะเคียน โอเคไอ้บุญยิ่งดูดูยิ่งเสพโอเชียนจ้าพี่ก็ดูยิ่งเสพยานเราสิดูเองอารมณ์เสียบ้ากันก็ตู้เย็บเป็นเลยโยเอกานี่อะท้าพี่ไม่รู้เปล่าเลยจะมองกี่สาวเราไม่ได้ดูเลยจูบยิ่งเข้าจูบมุบามาเจออารมณ์เสียเลย เจ้าคณะรู้เสียปากคันเองด้วยใช่ไหมด้วยอ่ะโมเสียบ้างก็อะไรไม่รู้ด้วยใช่ไหมไม่ได้ยินหรอแต่ไม่อยากได้ยินหรอกไม่รู้ดีอย่างนั้นแหละเขาเด็ดไหม นี่เนี่ยเสียเจ้าลุงลุงแต่ไม่เอ็มไม่เอาพี่ตัวนี้มันไม่มีอะไรเลยไอ้ลุงนี่เนี่ยเสียเจ้าลุงลุงกูให้กวาดลากให้พี่มาแล้วพี่จะดูยังไงทีนี้จะยังสงวนเราไปสิบวันนี้ไม่น่าเลยไป แต่แม่ไม่เป็นกับเพียงสินาจีเลยตัวเราไม่เอาเลยนะเอ้ยเพียงแต่มีอยู่ยุติยาจุยเลยไอ้สิ่งที่ติดเราชาวีทุกคู่เพียงตัวมาแต่มีสู้อย่างนี้เลย
ဖေဖေအမေနဲ့တွေ့ဖို့ရေစပင်းနေပါရေဆိုပြီးစတိုင်ပြောင်းလိုက်တယ်ပေါ့ဟုတ်လားသမီးရေဖေကဟိုစပင်းဖြူကြီးနဲ့တော့လို့ရှိရင်သမီးမေးပဲမှတ်မိပါမယ်သမီးရေကဲဖေတော့သွားရအောင်နော်你让我去吧。你骗人！到底哪里多呢？好了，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 
送到宝马里来。我不要。
走走嘞 Hello, Lebonido. Long time no see. What are you going to do? I'm going to go to the house. I'm going to go to the Oh, Dane, you know, pull it there, pass it, will you come here? Let me embarrass you, come here. Sure. Now, but don't want lemon. Then let you like you say, Tower. Okay. The day giant, the night before my door. Tommy Zazia, now, never see you. Quit it, look, dinner, toy, sorry for what you, be young one. Lady Moody, damn me. คุกกะโทนี่ตูรุเข้มหมอดอูบักกะชวยดีซองเนี่ยขี้ย่องนี่เปียเอ้าเราไม่ยอมหิงเจ้าเยไอ้หนูมาเจ้าเยชวยเยลูกนี่มวยนี่เวยอยู่ขะเหมียวลาโหเพ่
Jauh pisah bulu. Are we ready? ကျွန်တော်တို့လုပ်ငန်းစဉ်ကတော့အတော့ကိုရေးကြည့်တဲ့အစီအမံကိုရောက်လာပြီဗျာဟုတ်ကဲ့ပါရှင်ဒီတစ်ခါဘတ်ခက်ရဲ့စက်ကိုတကယ်အဆုံးသတ်ရအောင်ပါဗျာဒါမှသာကျွန်တော်တို့နိုင်ငံမှာတစ်စိတ်တည်းတည်းသာဘူးရဲ့ပြင်ဆင်ရုံနဲ့ပါဗျာဌာနတွေကိုလည်းအချိန်နဲ့တပြင်းကြီးစောင့်ကြည့်ဖို့ကိုကျွန်တော်မှာထားပြီးသားပါဒါပြင်ဘတ်ခက်ကိုမျက်ခြင်မပြစောင့်ကြည့်ဖို့ကိုလည်းကျွန်တော်မ
ชิมิเบียนด้วยดีสุดยอดเลยนะดีบัวอ่ะเจ็บแม่บัวสรเอาบัวไม่สากินล่ะมะมึงก็บัดดี้วิชเลยอย่างเอ้ทีนี้ด้วยมึงก็ปฐมอุซง birthday wish ลงแม่ตัวกูเลยสรจี้ไล่ ए वो तब में मागे रे, जेसा लूटा तो माम हो गया, ऊपरे पटो ता, फाइटा को भी, ए तू अंगात मी बो, ओ, लस्सा तो, मेरा नाम जोंग, नाम जोंग, अरे, जेबी ना, ओ, चिनिया शे अकुदोए मी गों चो में निवे उपाका, हो गया. Mereka di negara awal dek, saya tu mohon ibu ya. Mereka bawa dua tu, mana jaya di wemen di sini. Kau ni apa? Mereka nak dek beri wujud yang lain ni. Atau? Hello,
Belum leh bu ni duit. Jauh ya bu ni wayu. Balas sama bapa. Mana? Naga kari bayi ni mana balas? No. Ima, ngah main bu ni wayu melakin dia. Main tuan bu ni leh sama jenis ni begit. Nau leh main siu tayau lau mah. Main tuan nau tuan bu ni leh sama jenis ni. ไปแก่ใส่จุลีสีน้ำเรียนยาเอ็มเมลูแต่นายลูเมเมตัวใจโซมาขอแค่ไม่เว้นแค่ลมมันไม่แม้เว้นสองจีดูสีแดงก็ลาใจเลยลมยินดียกคู่จีเมียนจีโซปีจาร์เรนซิบูยงจีเรนมาบู ยังจีเรนมาบุโกดีเย็นคงนานยังชาลายาเรนยูดี
ပြန်ပြန်လဲလက်သွားလို့အရာရာဟာသိလာပါလို့မျက်နှာချင်းနေဖွဲ့ဆိုဒီသားရဲ့ချင်းမီသွားပြီဆိုမြင်ရတဲ့ကြိုးရင်းနဲ့ကိုချီနောက်ကချက်ချန်နေလို့မျိုးလေးတက်ဆုံးနိုင်ကိုကျွေးနေပြီပန်း